ဒိုးကြီးလာပြီကျွန်တော်ကြောင်းလေးဘေးတွင်လမ်းလေးတစ်ခုရှိသည်ထိုလမ်းကိုတစ်ဆွဲလမ်းဟုခေါ်သည်ဒေါ်ရဲကပြန်လာသောတစ်ဝါခုတ်သူများကထိုလမ်းအတိုင်းတစ်များဝါများကိုဆွဲပြီးပြန်လာလေးရှိသောကြောင့်တစ်ဆွဲလမ်းဟုခေါ်ခြင်းဖြစ်သည်ထိုတစ်ဆွဲလမ်းတွင်လဲရီလဲတွားလေးရှိသည်ရွာဝင်လမ်းကိုတစ်ဆွဲခြင်းလဲဝင်ခြင်းချောင်းလေးရှိသည်အဘဲကြောင့်ဆိုသောတစ်ဝါဆွဲသောလမ်းတွေကစွတ်ကြောင်းတွေနဲ့ပြက်စီးသောကြောင့်ဖြစ်သည်လဲရီတွားသဖြင့်လဲလမ်းကြောင်းတွေကခြိုင်ပြီးမညီမညာဖြစ်နေသည်တစ်ဆွဲသည်ဆိုရရင်တစ်လုံးတွေကိုထိတ်ဖျားတွင်ဖောက်ပြီးတန်ကြိုးများဖြင့်ဂွင်းခတ်ကစင်ဖြင့်ဆွဲလာသူတွေရှိသလိုကျွဲဖြင့်လည်းဆွဲလာလေရှိကြသည်နွားကိုတော့တစ်ဆွဲရတဲ့သိပ်မသုံးစင်နှင့်ကျွဲတွေကိုသာအသုံးများသည်ရွာထဲတွင်စင်ကြီးတစ်ကောင်ရှိသည်သူ့နာမည်ကဒိုးကြီးဖြစ်သည်အဘဲကြောင့်ထိုအမည်ပေးထားသည်မသိအလွန်လိမ္မာသောစင်ကြီးဖြစ်သည်ဒိုးကြီး၏လေပင်တွင်ကြီးခလောက်ကြီးတစ်ခုဆွဲထားပေးသည်ကလောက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 ်ဆိုသည့်အတန်ကြီးကဒိုးကြီးလာနေပြီဖြစ်ကြောင်းသိသာသည်ဒိုးကြီးလာလင်ကလေးတွေကကြောင်းပတင်းပေါက်ကိုထွက်ပြီးကြည့်ကြသည်ဒိုးကြီးရဲ့ဟုခေါ်လိုက်လင်သူကနှာမောင်းကြီးမြောက်မြောက်ပြသည်စိတ်လိုလက်ရရှိပါကဦးဟုအော်တတ်သည်ဒိုးကြီးလာနေလင်သိသာသောအရှားအရှက်တစ်ခုမှာခွေးတွေနောက်ကကပ်ပါလာခြင်းဖြစ်သည်ရွာထဲကလူတွေကဒိုးကြီးကိုချစ်ကြသဖြင့်မပြောသီးတွေကြွေးကြသည်အချို့ကလည်းအုံးသီးတွေကြွေးကြသည်အုံးသီးကျွေးလင်အခွန်တွေကိုနှွာကျွေးသည်ဒိုးကြီးကနှာမောင်းနဲ့ကင်ကရိုက်ခွဲပြီးအတွင်းသားတွေကိုစားပြသည်မှာချစ်စရာကောင်းလှသည်ပြက်တနာကရွာထဲကခွေးတွေဖြစ်သည်ဒိုးကြီးရွာမှထွက်လင်၎င်းရွာထဲကိုတစ်ဆွဲပြီးပြန်လာလင်၎င်းနောက်ကလိုက်ကဟောင်းကြခြင်းဖြစ်သည်ဒိုးကြီးလာလင်ခွေးစုသည်ကျွန်တော်ကအကြောင်းပေါ်မှဒိုးကြီးကိုကြည့်ပြီးသဘောကျနေမိသည်ဒိုးကြီးသည်ခွေးတအုပ်ကသူ့နောက်ကိုလိုက်ပြီးဘလောက်ပဲဟောင်းသည်ဖြစ်စေလဲမကြည့်ဂယုလဲမဆိုင်သူ့နောက်ကလိုက်ဟောင်းသောခွေးတွေကလည်းဘယ်တော့မှသူ့ရှေ့ကိုမတက်ရှေ့ကိုတက်ပြီးမျက်နှာချင်းဆိုင်လဲမဟောင်းရဲနောက်ကလိုက်ပြီးတော့သာဟောင်းတတ်သည်ဒိုးကြီးကခွေးတအုပ်ကိုအေးတစက်မြမလုပ်သူ့လန်းသူသွားသည်သူ့ဝုံသူဆွဲသည်သူ့ရှေ့ကတခင်သွားသည်နောက်ကိုသာလိုက်သည်ခွေးဟောင်းတာကိုအမြင်ကပ်ပြီးရွာထဲကကလေးတွေကခွေးတွေကိုလေးကွာနဲ့လိုက်ပစ်သည်လူကြီးတွေကဒုံနဲ့လိုက်ရိုက်သည်ခွေးတွေကပြေးလဲစင်ရှိကိုမပြေးစင်နောက်ကိုသာပြေးသည်ခွေးတွေအဘဲကြောင့်ဒိုးကြီးကိုဟောင်ကြသည်။တရွာလုံးကချစ်ကြခင်ကြအရေးပေးကြသောကြောင့်ဖြစ်သည်ခွေးတွေအုပ်လိုက်ထွက်လာလင်မောင်းထုတ်မိသူတွေလေးကွာနဲ့ပြစ်ခတ်ခြင်းသူတွေသာများသည်ဒိုးကြီးအတွက်ဆိုလင်ကငပြောသည်ကျွေးခြင်းသူအုံးသည်ပေးခြင်းသူတွေများလာသည်အချို့ဆိုလင်ငပြောရွက်ငပြောပင်တွေကိုခုတ်ပိုင်းပြီးဒိုးကြီးလာရလမ်းတွင်ချပေးထားကြသည်ဒိုးကြီးကိုဤမြချစ်ကြသည်ခွေးတအုပ်မှာဒိုးကြီးအတွက်ချကျွေးထားသောအစားအစာတွေကိုစား၍လည်းမရထို့ကြောင့်ခလောက်တန်ကလောင်ကလောင်ကြားလင်အလိုလိုဥကြသည်ဟောင်ကြသည်သို့သောစင်နောက်ကသာလိုက်ရဲကြသည်ကျွန်တော်စင်ကြီးဒိုးကြီးကိုသဘောကျမိသည့်အချက်မှာကိုလန်းကိုသွားပြီးနောက်ကလိုက်ဟောင်နေသည့်ခွေးတွေကိုတချက်မြလှည့်မကြည့်တတ်ခြင်းဖြစ်သည်သူ့အလုပ်သူလုပ်သည်ခွေးဟောင်းတန်ကြောင့်ရက်ပြီးမနေကြောက်ပြီးမနေလှဲ့ပြီးရံမလုတ်တဲ့ခြင်းဖြစ်သည်အဘဲကြောင့်ဆိုသောသူ့ကိုယ်သူစင်တကောင်ဆိုသည့်အနေအထားကိုယုံကြည်ချက်ခိုင်မာသဖြင့်သူလန်းသူရှောက်နေသည်ကျွန်တော်တို့ဘဝလမ်းတွင်လဲနောက်ကခွေးတစီစီလိုက်ဟောင်းနေသလိုမျိုးတွေကြုံတွေ့ရပါလိမ့်မည်သို့သောကိုယ်ယုံကြည်ချက်အတိုင်းမသွေဖီပဲပန်းနိုင်ကိုတက်တက်သာရှောက်သွားနိုင်ရန်လိုအပ်သည်ကိုယ့်ကိုယ်ကိုစင်ကြီးတကောင်ပေါ်မှာသဘောထားလိုက်လင်ဟောင်းနေသည့်ခွေးတွေမှာအေးမပါတေးသေးလေးသာဖြစ်နေပေလိမ့်မည်ကျွန်တော်ကထိုသဘောတရားကိုကလေးတွေအားလက်တွေ့ပြကမြင်အောင်လဲကြည့်စေသည်ဒိုးကြီးနောက်ကလိုက်ဟောင်းတဲ့ခွေးတွေကိုဒိုးကြီးကပြန်လှည့်ပြီးရံမှုတတ်သလားအေးတော့မလုပ်ပါဘူးဆရာကြီးဘာဖြစ်လို့လဲကွခွေးဆိုတဲ့ကောင်တွေကိုတစ်ချက်လောက်ကန်လိုက်တဲ့နဲ့လွင့်သွားမှာနှာမောင်းနဲ့ကန်ရိုက်လိုက်ရင်တည်သွားမှာဒါကြောင့်လဲရှေ့ကကြော်ပြီးမဟောင်းရဲတာပေါ့နောက်ကလိုက်ဟောင်းတာတောင်တလန်ကြော်ကြော်လောက်ကပါနော်ကလေးတွေကတယောက်တစ်မျိုးသူတို့စိတ်ထဲရှိတာတွေကိုပြောကြသည်အဲ့ဒါစင်ဆူတဲ့ကောင်တွေရဲ့သဘောပဲကွစင်တွေဟာအသေးမွားတွေကိုဘယ်တော့မှအလေးမထားဘူးခွေးဟောင်းတာကိုလိုက်ပြီးရံပြုတ်နေဖို့ဆိုတာသူ့အလုပ်မဟုတ်ဘူးခွေးတွေကသူ့ကိုလာပြီးမကိုက်နိုင်ဘူးဆိုတာသိနေတာပဲဒါကြောင့်သူ့အလုပ်သူလုပ်နေတာပေါ့ဒီအတိုင်းပဲမင်းတို့ကိုယ်တိုင်ကလည်းကိုယ့်ကိုယ်ကိုစင်ကြီးတွေလို့သဘောထားကြ
把老老亏了，讲呢，哪个来好那个，给有啥么呢？亏好难他就赢，一边的说啥不，那是啥子？亏好了他们就赢，个硬个呀，个不话个，龙江那边说的，你他们要熬，起码那样没过。亏好赢了，他的他也没，他被卖多几路不？也没啥点不听，来几年子也没落户，过了过了，本来要熬多，亏好那个那边赢老么呢？还一拼呢。 多几个外几的，都过都得用几的。大家谁个外几的，谁个外晓得。不话嘛，后面进来都是偏心人嘞，回来那个高高来比不老白好好。俺哈多几几把拉了追来，格老格老，格老格老，多些人多几几一接克老登几个家来呀的，多几来比嘿，多几来嘞，就那个多少个不人帮忙背几的，多几来讲接克老特。 保底大地嘛，亏了个物价、售价好内价位。谁家鸡蛋肉？那他们别的没说的阿龙，就是烟蒂嘛，对吧？